ID နီးပညာဆိုင်ရာဆွေးနွေးပွဲတွေပြပွဲတွေနဲ့အချိန်မြင့်လာနေချိန်မှာဖေဖော်ဝါရီ28ရက်နေ့ကလည်းရန်ကုန် ICD Fair 2015နာမည်နဲ့တက်မတော်ခမ်းမမှာ၃ရက်ကြာစတင်ပြသနေပါဗျ။ဆိုင်ကမ်းပေါင်း139ခန်းပါဝင်ပြသနေတဲ့ဒီပြပွဲခေတ်နောက်ကျမကြံခဲ့စေဖို့ဘာတွေစူးစမ်းပြသထားသလဲ။မိုဘိုင်းနဲ့ ID နီးပညာနယ်ပယ်ထုတ်ကုမ္ပဏီတွေအယောင်ဆိုင်တွေဆက်သွယ်ရေးနဲ့ကွန်ပျူတာဆိုင်တွေကင်မရာကနေ software မျိုးစုံပါဝင်တဲ့ဒီပြပွဲဟာရန်ကုန်တိုင်းကွန်ပျူတာအသင်းချုပ်လက်အောက်ကလုပ်ငန်းရှင်တွေပညာရှင်တွေပါဝင်ပြီးဒီနှစ်စက်တင်ဘာနဲ့ဒီဇင်ဘာမှာလည်းထပ်မံကျင်းပသွားမယ်လို့ဆိုပါတယ်။မြန်မာပြည်ရဲ့ ICT ဖွံ့ဖြိုးတိုးတက်မှုနဲ့ပြည်သူတွေအတွက်စီးပွားရေးလုပ်ငန်းရှင်တွေပါ software hardware ပိုင်းနဲ့ internet network ပိုင်းအပြင် ICT company တွေရဲ့ထုတ်ကုန်တွေကိုချပြမိတ်ဆက်ခွင့်ရပါတယ်လို့ဆိုသူကကိုမျိုးမင်းဦးပါ။ပြည်ပ company တွေနဲ့ပူးပေါင်းဖို့အခွင့်အရေးရှိပြီးမြန်မာပြည်အနေနဲ့ ICT ကဏ္ဍခင်းနှောင်မကြခဲ့စေဖို့ဒီပြဝဲကရည်ရွယ်တယ်လို့ဆိုပါတယ်။ရောင်းချမှုပိုင်းပေါ့နော်။ hardware ရောင်းချမှုပိုင်းလည်းပါပါလေ။ company တွေ corporate တွေသုံးဖို့ software တွေ solution တွေ banking တွေအတွက် solution တွေအားလိုက်လည်းကျွန်တော်ပါပါ။အဲ့တော့ကျွန်တော်တကယ်တမ်းပြောမယ်ဆို software ရော hardware ရောအားလုံးပေါ့ internet network အကုန်လုံးပေါ့ဒီနာနဲ့ ICT နဲ့ပတ်သက်တဲ့အမျိုးအစားပေါင်းစုံပါဝင်တဲ့ပြပွဲလေးဖြစ်ပါတယ်။ပွဲလေးလုပ်ပေးတဲ့ဆိုတာကကျွန်တော်တို့ဒီခင်းနဲ့ညီတိုးတက်လာတဲ့နည်းပညာတွေအများပြည်သူသိရှိနိုင်စေဖို့ကျွန်တော်တို့ရည်ရွယ်ပါတယ်။အဲဒါကြောင့်မလို့ပြည်သူလူထုရလည်းဒီ ICT ကဏ္ဍမှာခင်းနောက်ကြမကြံခဲ့ပဲနဲ့ရှားနိုင်ငံရဲ့တန်းလူပေါ့ညီမောင်တန်းနိုင်အောင်တော့ရည်ရွယ်ပြီးတော့ဒီပြပွဲလေးကိုကျင်းပပြီးဖြစ်ပါတယ်။ပထမဆုံးပြပွဲကလေးကစဉ်စမပြတ်ပါဝင်ခဲ့တဲ့ software company ဖြစ်တဲ့မြန်မာ information technology company ကဒေါ်နီနီထွန်းကလူငယ်တွေအခွင့်အလမ်းပိုရလာအောင်စီးပွားရေးလုပ်ငန်းတွေရဲ့အခက်အခဲတွေကိုနည်းပညာနဲ့ကူညီဖြေရှင်းဖို့ရည်ရွယ်တဲ့အနေနဲ့ပါဝင်ပြသတာပါလို့ပြောပါရယ်။အရင်16နှစ်လောက်ကစတင်ပြသခဲ့တဲ့ပြပွဲတွေနဲ့ရှင်ရင်အခုချိန်မှာစီးပွားရေးလုပ်ငန်းရှင်တွေကနည်းပညာရဲ့အသုံးဝင်မှုကိုပိုသိလာကြတာမို့လာရောက်လေ့လာသူများလာတယ်လို့ဆိုပါရယ်။ပြပွဲတွေမှာအဓိကပြသတဲ့ရည်ရွယ်ချက်ကတော့အနီးတို့တိုင်းပြည်မှာ ICT ပညာရပ်ကိုအသုံးပြုပြီးတော့ပေါ့နော်။ဟိုလူငယ်လူရွယ်တွေအတွက်ဒီအခွင့်အလမ်းတွေပုံမတိုးတက်လာစေအောင်ပြီးတော့ဒီ ICT ပညာရပ်ကိုအသုံးပြုပြီးတော့စီးပွားရေးလုပ်ငန်းတွေမှာ business solution တွေပေါ့နော်။စီးပွားရေးတွေပုံမတိုးတက်အောင်မြင်နိုင်ရန်အတွက်အနီးတို့ကရည်ရွယ်ပြီးတော့အန်တို့ဒီကုမ္ပဏီကိုလည်းထောင်ထားပါတယ်။ဒီကုမ္ပဏီရဲ့ဒီ product တွေလည်းအန်တို့ပါဝင်ပြသခြင်းဖြစ်ပါတယ်။အဲ့တော့လွန်ခဲ့တဲ့အန်ဒီကပြောခဲ့တဲ့လွန်ခဲ့တဲ့16နှစ်18နှစ်ကျက်စာရေးကအခုကအများကြီးကိုတိုးတက်နေပါပြီ။အသုံးပြုရမယ်လို့ပေါ့နော်ဒီယုံကြည်တဲ့လုပ်ငန်းရှင်ပေါ့နော်လုပ်ငန်းရှင်ဆိုတာလည်းအန်ဒီတို့အရင်နေပါတယ်။အခုနောက်ပိုင်းမှာတော့လုပ်ငန်းရှင်တွေတော်များများလည်းစီးပွားရေးလုပ်ငန်းရှင်တွေတော်များများလည်းဒီစီးပွားရေးလုပ်ငန်းတွေကိုစီစဉ်ဆောင်ရွက်ဖို့အတွက်အများကြီး supporting ပေးတယ်ဆိုတာကိုသူတို့လည်းသဘောပေါက်လာတယ်။အဲဒီလုပ်ငန်းတွေမှာအသုံးပြုကြကြတာလည်းအများကြီးပိုများလာပါတယ်။